င်္ဂလာပါရှင်ကြီးကြီးငယ်ငယ်ဆိုးလိုက်တဲ့သူတိုင်းရဲ့မျက်နှာလေးကိုလေးပြီးနှုတ်ဖက်သွားစေမဲ့နှုတ်စီရီ9ရောင်နဲ့မိတ်ဆက်ပေးပြရစီရှင်အနေနဲ့ AirWay ရောင်လေးနဲ့မိတ်ဆက်ပေးမယ်နော်ဒီရောင်လေးကညွညွဖြူဖြူလူတိုင်းနဲ့လိုက်ဖက်တယ်ဆိုးလိုက်တဲ့သူတိုင်းကိုလည်းအယောင်ငိမ့်ပြီးတော့ကြက်တီရှိရှိနဲ့လှသွားစေတယ်ရှင်တို့ပါနေဖြစ်အသုံးပြုမယ်ဆိုလို့ရှိရင်လည်းအယောင်ထွက်အရန်လှတယ်လာပြီးနော်နှုတ်ဆိုလို့ရှိရင်လုံးဝနှုတ်နေမှာကြိုက်တဲ့သူတွေအတွက် AR2 ကာလာဒီရောင်လေးဆိုးလိုက်တာနဲ့လေကိုနှုတ်ပြိုသွားတယ်လို့ခံစားရတာအရန်လှတယ်လုံးနဲ့မြေရောင်ကြီးပါနေ eyeshadow အဖြစ်အသုံးပြုမယ်ဆိုလို့ရှိရင်လည်းမျက်နှာလေးကိုလေလေးပြီးတော့တကယ်ကိုနှုတ်ဖက်သွားစေအသားဖြူတဲ့သူဆိုလို့ရှိရင်လေဒီ AR3 ရောင်လေးကိုဝဲကိုဝဲထားလိုက်ဆိုးလိုက်တာနဲ့လေထွက်လာတဲ့ look ကလေအရန်လာလို့ဘလို့ပြောပြမယ်တော့မသိဒီရောင်လေးဆိုးတော့လို့ဘာရောင်လေးဆိုးထားတာလဲလှလာတယ်နော်ပြောကိုပြောဒီရောင်ကတော့အယောက်100မှာအယောက်1000ကြိုက်တဲ့အယောင် AR4 ကဘတ်ဆယ်လာကာလာမို့လို့အဲ့လေအများကြီးတော့မပြောတော့ဒီရောင်လေးကလေ make up ပြင်ထားတာမပြင်ထားတာနော်ဆိုးလိုက်တာနဲ့နှက်ခမ်းပုံလေးကထင်းပြီးတော့လှပါစေကိုကအမြဲတမ်း dinner တွေ party တွေအမြဲသွားနေရတဲ့သူမျိုးဆိုလို့ရှိရင်တော့ဒီ AR5 အယောင်လေးကစောက်ထားပေးတယ်ဆိုးလိုက်လို့ရှိရင်လေကိုယ့်ရဲ့ရှည်ရေးစဲ look တစ်ခုကိုလုံးဝချိန်သွားတာ तू ကလေလုံးဝ smart ကြပြီးတော့ကွာအနောက်တိုင်း look မျိုးကိုရတယ်လိမ္မော်ဘက်သွားတာကြိုက်တဲ့သူတွေအတွက်ဆိုလို့ရှိရင် peach color AR6 လေးကိုလုံးဝ choice လိုက်ယူခနေအောင်ကြိုက်လို့နဲ့တစ်ထက်တည်းကြတဲ့လိမ္မော်ဆိုတာအရန်ရှားတယ်နော်ဒီ AR6 အယောင်ကတော့လုံးဝထွက်လာတဲ့ look ကလုံးဝအဖိုင်းညွညွဖြူဖြူကြီးကြီးငယ်ငယ်ကြိုက်တဲ့သူလာခဲ့စိုးလိုက်တဲ့သူတိုင်းနဲ့လှသွားစေရမယ် AR7 အုတ်ကျိုးရောင်တွေ့လားအရန်လာလူစီရီ9ရောင်လုံးကလေတယောက်နဲ့တယောက် taste မတူတာပို့လို့9ရောင်လုံးဝယ်လို့ရှိရင်တော့မမားစေရအောင်တကယ်ကိုယ့်ရှည်စဲအသက်ထက်နှုတ်သွားခြင်းဝယ်ချလိုက်တော့